ချစ်ချင်းမြတ်တာဟာငါရေးတဲ့ကြပြတွေပါပဲတချို့အတန်တွေကကျေလွန်းသလောက်နားရီစီမရောက်နိုင်ဘူးဒီကြပြတွေတော့ရှင်နေရောက်ပါစေလူနှစ်ယောက်ပေါင်းစည်းဖို့အချစ်တစ်ခုနဲ့မလုံလောက်ကြောင်းကံတရားကကိုယ်ကိုကောင်းကောင်းကြီးဆုံးမသွားတယ်မင်းမှလည်းမင်းအကြောင်းနဲ့အကျိုးပေါ့အရာအားလုံးကိုနားလည်ရင်ငါမှဝန်နေချင်းတွေနဲ့ပဲခီးဆက်နေရတယ်ဒီကဗျာစောက်ထဲမှာဆိုရင်ပေါ့နော်ဒီအချစ်တစ်ခုတည်းနဲ့မလုံလောက်ဘူးဘဝကြီးဟာအချစ်တစ်ခုတည်းနဲ့မလုံလောက်တဲ့အတွက်ကြောင့်မလို့ဝေးကွာနေရတဲ့အချစ်သူအကြောင်းဝေးကွာခဲ့ရတဲ့အချစ်သူရဲ့အကြောင်းရှိဖွဲထားတဲ့ဒါကဗျာစာအုပ်ပဲဖြစ်ပါတယ်ပေါ့နော်ဒီစာအုပ်ရဲ့ခေါင်းစဉ်ဟာချစ်ချင်းမြတ်တာဟာငါရေးတဲ့ကဗျာတွေပါပဲစာရေးသူကဒါတခန်းတနာဖြစ်ပါတယ်ပေါ့နော်တခန်းတနာဆိုတာဒါကလောင်နာမည်ပေါ့နော်ဒီစာရေးဆရာရဲ့နာမည်အရင်ကတော့ဝေလင်းအောင်ဖြစ်ပါတယ်ပြီးတော့ကျွန်တော်ရဲ့ best friend ကြီးပေါ့နော်ဟေးဆိုတော့ကျွန်တော်ဒီစာအုပ်လေးကိုသူ့ဆရာနဲ့လက်ဆောင်ရတယ်ပေါ့နော်ပုံမှန်တိုင်းဆိုလို့ရှိရင်ကျွန်တော်ကဒီကြပြာစောက်တွေတိတ်ဖက်လေးဖက်ထမရှိဘူးအာတခါမှဟိုအယူသားဆုံးပြောရရင်ကျွန်တော်တခါမှဟိုမဖက်ဘူးပါဘောနော်ကြပြာစောက်ဆိုတာအဲ့လိုကျွန်တော်တခြားဒီဘဟုတုတရမယ့်အစာအုပ်တွေလည်းကျွန်တော်အများစုဖက်ဖြစ်တယ်ဘောနော်တူတာနဲ့ယာတာဆိုရင်ကျွန်တော်အဲတူတာအစာအုပ်တွေကိုကျွန်တော်ပိုကြိုက်တယ်ဒါပေမဲ့ကျွန်တော်ဒီစာအုပ်လက်ဆောင်ရတဲ့အခါမှာကျွန်တော်ဖတ်ကြည့်ရတော့ဘောနော်အဲယာတရဲ့ယာတရဲ့အကြောင်းလေးတွေကိုကျွန်တော်ပို့ပြီးတော့ခံစားမိလာရယ်ဘောနော်ဒီလူတွေမှာအချစ်တွေအမုန်းတွေပျော်ရွှင်စရာတွေရှိတယ်ဘောနော်အဲ့ဒီအရာတွေကကျွန်တော်တို့အသက်အရွယ်ရလာတာနဲ့အမြောက်ကုံဆုံးသွားတတ်တယ်ဘောနော်ဟိုဆိုလိုချင်တာကဟိုးအရင်တုန်းကကွာအရန်ချစ်ခဲ့ဘူးလေဆိုလို့ရှိရင်အခုအခြေအနေအခါမျိုးမှာတိတ်ပြီးတော့မချစ်တက်တော့အမျိုးပေါ့နော်အဲ့လိုဟိုးအရင်တော့ကိုကတန်ဖိုးထားခဲ့ဘူးတယ်ဆိုရင်အခုအချိန်မှာအဲတန်ဖိုးမထားတော့အမျိုးဟိုးအရင်တော့အရန်ကြီးမုံခဲ့တယ်ဆိုရင်အခုအချိန်မှာအဲတိတ်မမုံတော့အမျိုးပေါ့နော်တဖြည်းဖြည်းနဲ့ကျွန်တော်တို့ကအသက်ရွယ်ကြီးလာနေတဲ့အမြလူအများစုမှာခံစားချက်တွေကပျောက်ကွယ်သွားတာမျိုးတွေဖြစ်တတ်တယ်ဆိုတော့အဲ့ဒီခံစားချက်တွေကိုတပံပြန်ပြီးတော့ဗောနော်ကိုကခန်းစားခြင်းတဲ့အခါမျိုးတွေမှာဆိုလို့ရှိရင်ဒီကြပြာစာအုပ်တွေဗောနော်ဒီယာတာစာအုပ်တွေကဒါတော်တော်လေးအသုံးဝင်မယ်လို့ကျွန်တော်မျှော်လင့်ပါတယ်ဘာလို့လဲဆိုတော့ကျွန်တော်ပြန်ဖတ်တဲ့အခါမှာဗောနော်အဲကျွန်တော်ရဲ့ဟိုးအရင်တုန်းကအကြောင်းလေးတွေပြန်စဉ်းစားမိလောက်တဲ့အထိဗောနော်ဟိုးအရင်တုန်းကခန်းစားခဲ့တဲ့ခန်းစားချက်တွေကိုပြန်ပြီးတော့ခံစားရတဲ့အခြေအနေမျိုးတွေအထိဖြစ်သွားတယ်ပေါ့နော်။အဲဒါကြောင့်မလို့ဒီကြပြာစာအုပ်ကဆိုလို့ရှိရင်ပေါ့နော်။ဒါအစစပေါင်းဆိုရင်80နှစ်မှနှစ်ပုတ်ပါတယ်။ဒီအထဲတည်းရမှာကျွန်တော်ခံစားချင်တဲ့တော်တော်လေးကိုင်းညီတဲ့အရာမျိုးပေါ့နော်။ကျွန်တော်ကိုယ်တိုင်ဝင်ပြီးတော့ခံစားပေးလို့ရတယ်ဆိုတော့ကြပြာစုစုပေါင်းငါးဖို့ကိုကျွန်တော်ရွှေပြီးတော့ကျွန်တော်ပြပြချင်ပါတယ်ပေါ့နော်။ဆိုတော့ကျွန်တော်ဒီမှာအဆုံးကြပြာတစ်ပုဒ်ကိုကျွန်တော်ဖတ်ပြပါမယ်ယထာအစင်စင်းနဲ့အကျဉ်ချင်းလွေးဘူးတလို့အချစ်ဦးနဲ့လည်းတချင်ဝေးဘူးတယ်အမတ်တရအများစွာရဲ့မှတ်သားထားတာဒီရဲ့အမတ်တမိတ်တိုက်ဆိုင်လာတဲ့အခါမျက်ရည်တွေကမချိမ့်ပဲရွာလာတယ်။ကံဆိုတာအလုံးတဲ့မင်းနဲ့ညီဖို့ငါအာထုတ်ခဲ့ပါသေးတယ်။ရန်ကုန်မှာရှိတဲ့လူဒီဆိုပိုတိမဲ့ထင်တယ်။ကျွန်တော်ယထာခဏခဏလွေရတဲ့အချိန်ကာလရရှိရပေါ့။အဲ့လိုမျိုးပဲကျွန်တော်တို့အရန်ချဲ့ရတဲ့အချစ်ဦးတွေနဲ့လည်းဝေးကွာခင်ရတဲ့အချိန်တွေရှိရဆိုတာကိုဒါအစာရေးဆရာခိုင်နိုင်ပြီးပြောပြထားပါပေါ့။ပြီးတော့ဒီကြပြထဲမှာကျွန်တော်ခံစားလို့ရတဲ့အရာတစ်ခုပါဗောနော်တိုက်ဆိုင်မှုတွေရှိလာတဲ့အခါတိုင်းမှာပြန်ပြီးတော့အမှန်ရတတ်တဲ့စိတ်ပေါ့အဲ့စိတ်လေးကိုကျွန်တော်ခံစားမိတယ်
အရင်ကကိုတို့အတူတူသွားဘူးတဲ့နေရာပဲဖြစ်ဖြစ်ဒါမှမဟုတ်ရင်အတူတူပေါ့တခုခုလောက်ဖူးတဲ့နေရာပဲဖြစ်ဖြစ်ပေါ့နော်အဲ့လိုအမှတ်တရလေးတွေရှိတဲ့နေရာမျိုးလေးတွေရောက်တိုင်းပြန်ပြီးတော့တတိယမိရပေါ့နော်ပြီးတော့ဒီစာရေးဆရာအနေနဲ့ဆိုလို့ရှိရင်သူကကန့်ဆိုတာအလုံးတဲ့မင်းနဲ့ညီဖို့ငါအားထုတ်ခဲ့ပါသေးတယ်သူအတတ်နိုင်ဆုံးသူစူးစမ်းခဲ့တယ်သူ့ဘက်ကနေနီးစပ်ဖို့အတွက်ပေါ့ဒါပေမဲ့လည်းသူဝေးခဲ့ဘူးတဲ့သူ့ရဲ့အခြေအဥ်ပေါ့နော်ပြန်ပြီးတော့သတိရတဲ့အနေနဲ့သူရေးထားတာပေါ့နော်အဲ့ဒီအတွက်ကြောင့်ဒီကြပြာကိုဖတ်ပြီးတော့ကျွန်တော်အနေနဲ့ပေါ့နော်အလိုအမှတ်တရတွေရှိတဲ့အခါတိုင်းပေါ့နော်ပြန်ပြီးတော့ဟိုအရင်အတိတ်ကိုပြန်ပြီးတော့တွေးမိစေရောဒီကြပြာလေးရဆိုတော့ကျွန်တော်နောက်ထပ်ကြပြာတစ်ခုကိုထပ်ဖတ်ပြမယ်ပေါ့နော်ကြည်နိုင်စွမ်းအားနဲ့မြင်နိုင်စွမ်းအားခဓာတ်ရိုက်အချိုးကျနေတာမျိုးလားကိုမမြင်ချင်တော့တဲ့အခါအရာရာဝေဝါလာတယ်ကိုတကယ်ဆုံးရှုံးလိုက်ရပြီဖြစ်ကြောင်းမင်းတို့ဆုံးတွဲဓာတ်ပုံကကြင်ညာလိုက်တဲ့အခါငါမျက်ရည်တွေတော့ငုံရှာတယ်တကယ်ပါလွတ်တဲ့ငါကြီးပြနေတာမဟုတ်ပါဘူးကြီးတဲ့ငါမှုလွတ်လိုက်တာမျိုးပါငါကန်ကျင်ကျင်နေတယ်မင်းစိတ်ဆင်းရဲနေမှာပဲလေမင်းမွေးနေ့ရောက်တိုင်းငားလေးတွေအစာကျွေးငါမင်းအတွက်ဆူတောင်းပေးဖြစ်တယ်တငါတဲ့နှစ်ဝေးပါစေဒီကြပြာလေးကကိုအရန်ချက်တဲ့ချစ်သူတယောက်ကိုပေါ့နော်ဝေးกว่าရတဲ့အခါမှာဒါအသေးကွေးပြီးတော့ရေးထားတဲ့ကြပြာလေးတစ်ပုဒ်လို့ကျွန်တော်ခံစားမိတယ်တခါတလေကြားပေါ့နော်လို့ကိုဒီဘွားမှာတွေ့ခဲ့ရတဲ့ကိုရဲ့ချစ်သူတွေဆိုတာလေဘလို့တခါလေကြားရင်ကိုနဲ့မတန်ဘူးလို့ခံစားရတဲ့အခြေအနေအခါမျိုးတွေမှလည်းရှိတယ်အဲမိမိတို့နှစ်ယောက်ကပေါ့နော်ဘလို့ဘဝအခြေအနေအစဉ်အနှံတွေကွာဟနေတဲ့အခါမျိုးတွေမှတော့မကောင်းဘူးလို့ဘလို့အဓိကတော့ဒါကလေဒီစာရေးဆရာဘက်ကခန်းစားကြည့်လို့ရှင်စာရေးဆရာကိုအားငယ်နေတဲ့အားငယ်နေတဲ့အခြေအနေမျိုးလို့ကျွန်တော်ခန်းစားရရပေါ့နော်လို့သူ့ဘက်ကနေသူ့ရဲ့ချစ်သူကိုကောင်းကောင်းမထားနိုင်တာမျိုးလို့ပေါ့နော်လို့အဲ့လိုပြောငွေကြေးအရတော်၎င်းပေါ့နော်တခြားအရတော်၎င်းအဲ့လိုမျိုးဖြစ်နေတဲ့အခြေအနေအခါမျိုးမှာသူ့ရဲ့ချစ်သူကိုသူ့ရဲ့ဘဝတည်းကိုခေါ်ဆွဲမထည့်ရဖို့ပေါ့အဲ့ဒီအတွက်ကြောင့်မလို့ဘယ်လိုသူလက်လွတ်လိုက်ရရပေါ့နော်အဲ့လိုအကြောင်းလေးကိုပြောထားရပေါ့ပြီးတော့အခြေအနေတစ်ခုကြာတဲ့အခါမှာဘယ်လိုသူကောက်မှလေးကဘယ်လိုတခြားတယောက်နဲ့တခြားတယောက်နဲ့မင်္ဂလာဆောင်သွားရပဲဆိုပါစို့အဲ့လိုမျိုးဇုံတွဲတပ်ပုံတွေတွေ့ရတဲ့အခါမှာလဲသူအရင်ကြေကွင်းနေရတယ်ပြီးတော့ तू อ่ะ तू ချစ်ပြငားလေးနဲ့တင်စားထားတငါတယ်နဲ့ဝေးပါစေဆိုတော့ဒီကြပြာကမိမိရဲ့ချစ်သူပေါ်မှာဘယ်လောက်ထိတန်ဖိုးထားကြအောင်ပေါ့နော်အဲ့လိုမျိုးထင်ရှားတဲ့ကြပြာမျိုးလေးကြပြာမျိုးလေးပေါ့နော်အရင်ချစ်တဲ့တခန်းတနားကြီးပေါ့နော်ဒီလိုအဲ့လိုလေးကျွန်တော်ခံစားရပါတယ်ဆိုတော့ကျွန်တော်နောက်ထပ်တစ်ပုဒ်ကိုကျွန်တော်ထပ်ပြီးတော့ဖတ်ပြချင်ပါတယ်နှလုံးသားကနူးနူးကြကြနဲ့သူမကိုယူယူတာတာချစ်ခဲ့တာပါပိုင်ဆိုင်ခြင်းမပိုင်ဆိုင်ခြင်းဆိုတာထက်အရာရာကိုသူမအတွက်ဆိုတဲ့စိတ်နဲ့အကျဉ်းနှက်ခဲ့တယ်ကိုကိုကိုဥယျင်မှုလို့ခံယူသူမမျက်နှာမှာပြုံးပန်းနေပွင့်လန်းစေခဲ့သူပါချိန်တန်ရင်ကွယ်ပြောက်သွားမယ်မှန်သိနေလို့ခဏတာအချိန်တူလေးအတွင်းမှာတဘဝစာလုံလောက်မဲ့အလွန်းတွေထုတ်ပိုးနေတယ်ဒီလိုဒီကြပြာလေးရပါတော့
ဒါပြောမယ်ဆိုရင်အချိန်တန်လို့ရှိရင်ပြတ်သွားမယ်မင်းတီးတဲ့အတွေ့အမျိုးပေါ့နော်အဲ့ဒီအချိန်နေအခါမျိုးမှာတစ်ဖက်ကလူကသူကအရင်ချစ်တဲ့အရင်ချစ်တဲ့အလိုတစ်ဖက်သက်ချစ်နေတဲ့ခံစားချက်မှုတွေအများကြီးပါတယ်။ဘာလို့လဲဆိုတော့သူချစ်သူအတွက်ပေါ့နော်အလို तू ကအများကြီးပေးဆက်တယ်။အဲဘာပဲဖြစ်ဖြစ် तू ပြောအောင်အလို तू အတွက်ဆိုတဲ့အဲ့ဒီအကြောင်းအရာလေးတစ်ခုအတွက်နဲ့ပဲအများကြီးပေးဆက်တယ်ပေါ့နော်။ဒါပေမဲ့ तू အချိန်တန်လို့ရှိရင် तू နဲ့ကွဲကွာသွားမယ်မင်းသိရဲ့။ဒါပေမဲ့လည်းလို့ဘာမဆိုတနိုင်တည်းများဖြည့်ဆည်းပေးတယ်ပေါ့နော်။အဲ့ဒီအခိုက်တန့်လေးမှာပဲအဲ့လိုသူဝေးกว่าမှာမင်းတိတဲ့အတွက်ကြောင့်မလို့ပေါ့နော်။အဲ့လိုသူကြံရှိနေတဲ့အချိန်အခါမျိုးလေးမှာအဲ့လိုသူကောင်းကောင်းလေးနေသွားတယ်ဆိုတော့အာခံစားချက်မျိုးပေးတယ်ပေါ့နော်။ဒါပေးနိုင်ဆိုရင်ရှိတယ်။အဲ့လိုမျိုးယာတမျိုးခံစားရတယ်ပေါ့နော်။အော်ပြီးတော့ကျွန်တော်နောက်ထပ်တပုတ်ကိုကျွန်တော်ထပ်ဖတ်ပြပေးမယ်เนาะခင်မင်မှုလေးတစ်ခုနဲ့ပဲရောင်ရဲပြစ်လိုက်ဖို့ချအချစ်ကိုစရေလိုက်ဖို့ထိငါ့မှာတတိမရှိခဲ့ဘူးရှင်ဖွင်းလိုက်ခါမှခင်မင်မှုပါကျွလင့်သွားရမှာစိုးလို့ငါ့မှာတူတူလေးရှင်ခုန်နေရဆွေးရမယ်ဆိုလဲဝေးပါစေတော့နှလုံးသားကိုအမခံဝင်တော့ပါဘူးချစ်တယ်ချစ်မှုခင်မှုကြားမှာငါဟာပြစ်မှုထင်ရှားသူမို့ထောင်ပဲချလိုက်ပါတော့မင်းကိုအိမ်တော်ဖတ်ထိရည်ရွယ်ထားလို့တော်တော်လေးကောင်းတယ်တော်တော်လေးကောင်းတယ်ပေါ့နော်ယာတာတစ်ခုအနေနဲ့ဒါတော်တော်လေးခံစားလို့ရတယ်ကျွန်တော်တငယ်ချင်းဘွားမှာကိုကတဖက်ပေါ့နော်ကိုချစ်သူကိုအာကို crush ကိုချစ်လာတဲ့အခါမှာတငယ်ချင်းဘွားနဲ့လည်းမနေချင်ဘူးပြီးရင်အာချစ်သူရည်စားဘွားအထီလည်းကိုကလိုချင်တယ်ဒါပေမဲ့အဲ့လိုချစ်သူရည်စားဘွားအဖြစ်ချစ်ခွင့်ပန်လိုက်လို့ရှင်လဲသူစိတ်ဆိုးပြီးမုန်းသွားမှာစိုးရိမ်နေတဲ့ဒါအခိုက်အတန့်လေးတွေကိုခံစားရရယ်ပေါ့နော်ဒါပေမဲ့နောက်ဆုံးမှာသူအာအရန်ချစ်တဲ့အတွက်ကြောင့်အာသူဖွင့်ပြောမိသွားတယ်။အဲ့ဒီဖွင့်ပြောမိတဲ့အတွက်သူ့မှာပြစ်ဒဏ်ရှိတယ်။အဲ့ဒီအတွက်ကြောင့်မို့ပေါ့နော်။ဟိုသူ့ကိုထောင်ချလိုက်ပါတဲ့။ပေါ့နော်။ဘာထောင်လဲဆိုတော့အိမ်ထောင်။အမ်ဆိုတော့လေကျွန်တော်ဒီကပြားလေးဖတ်ပြီးကျွန်တော်နည်းနည်းပြုံးမိရယ်ပေါ့နော်။ဘာလို့လဲဆိုတော့ဒါတော်စကားတက်တဲ့အနေထားမျိုးမှာရှိတယ်။ပြီးတော့ဟိုကို propose လုပ်ခံရတဲ့ main ကလေးတွေဆိုလို့ရှိရင်ပေါ့နော်အဲ့လိုဒီကဗျာလေးကိုကြိုင်းနေတတ်မယ်လို့ကျွန်တော်ထင်တယ်ပေါ့နော်ဆိုတော့ကျွန်တော်နောက်ထပ်ကဗျာတစ်ပုဒ်ကိုကျွန်တော်ထပ်ပြီးတော့ဖတ်ပြချင်ပါသေးတယ်။သူမနဲ့ကျွန်တော်ပေါင်းတော့တစ်ကိုရာဤသို့တော့ထိုတစ်ထဲမှသူမကိုနှုတ်တော့ကျွန်တော်ကူကပြင်မရဤသို့ဖြင့်ကျွန်တော်ဒီကျွန်တော်ဖြစ်ရန်အနေငယ်လူသွားသည်ကျွန်တော်ဖြစ်ရင်အနေငယ်လို့သွားသည်ဆိုတာလေဒါကဘလို့သူ့ရဲ့ချစ်သူကောင်မလေးနဲ့သူဝေးသွားတဲ့အခါမျိုးမှဆိုလို့ရှင်ဘလို့သူ့ဘဝကြီးရပါတော့ဘယ်လိုပြောမလဲကိုကသာအထင်မှရှိနေတာကိုရဲ့စိတ်တရားကိုရဲ့ချစ်သူစီမှာရောက်သွားတယ်ပေါ့နော်အဲ့အတိတ်ပဲမျိုးလေးကိုပြောထားဖြစ်တယ်ဆိုလိုတာကကျွန်တော်တို့ဒီဘဝတစ်ခုမှာတွေ့ခဲ့ရတယ်ပေါ့နော်ချစ်ခဲ့ကြရတယ်ဒါပေမဲ့သူနဲ့ဝေးသွားတဲ့အခါမှာကိုကသူ့အရန်ချစ်နေရမှလို့ကိုရဲ့စိတ်တရားသူ့စီရောက်ပြီးတော့ကိုတော့ပေါ့နော်ကိုတယောက်ထင်းနေကိုမပြေစုံနဲ့အဲ့လိုတပူတဲနေတစိတ်ထဲထားလို့မရတဲ့အခြေအနေမျိုးလေးအထိဖြစ်သွားတယ်ဆိုတဲ့ဟာမျိုးကြီးသားထားဖြစ်ပါတယ်ဒီကဗျာတရားအရန်ကောင်းတယ်ပေါ့နော်တကယ်လို့ကိုကဟိုအသက်ကြီးလို့ပေါ့နော်အဲ့လိုကျွန်တော်လိုမျိုးအသက်20ကိုရှိပါတော့လို့တိတ်ပြီးတော့လဲမချစ်တတ်တော့ပါဘူးပေါ့နော်ဟိုအရင်ကတော့အဲ့လိုအခါမျိုးတွေမှာအဲ့လိုကိုဟိုးအရင်တော့ကအဲ့လိုမျိုးအဲခံစားချက်လေးတွေပြန်ပြီးတော့ခံစားခြင်းနဲ့လူတွေပေါ့နော်အဓိကဖတ်တဲ့နေလို့
ျွန်တော်ပြောလို့ပါတယ်ပေါ့เนาะတကယ်လို့ကိုယ့်ရဲ့ရင်ခုန်တန်တွေကိုယ့်ရဲ့အတွေးတွေကိုယ့်ရဲ့အတိတ်တွေကိုပြန်ပြီးတော့တစ်ခေါက်ပြန်အလှည့်သွားခြင်းလေဆိုလို့ရှိရင်ဒီစာရေးဆရာတခန်းတနာရေးထားတဲ့ဒီချစ်ချင်းမြတ်တာဟာငါရေးတဲ့ကြပြားတွေပါပဲဆိုတဲ့စာအုပ်လေးဖတ်ကြပါလေကျွန်တော်တိုက်တွန်းချင်ပါတယ်ကျေးဇူးများကြီးတင်ပါတယ်